အဲကြောင့်ကျွန်တော်ဒီမှာရှိတဲ့ရေဒီမှာမန်လေးသူလေးတယောက်တော့ပြေပြေဟုတ်ပါကျွန်တော်လည်းမန္တလေးကဒီဝစိန်တန်ရတဲ့တရားတော့မှာကယ်ရီဆွဲသွားမောင်းနေတဲ့ကယ်ရီတော့ဆွဲတော့မင်းလည်းဘလို့ကယ်ရီဆွဲတော့ဒီကကယ်ရီတမားတွေလည်းကြောက်နေပြီဘုရင်နိုင်ကိုထွက်ချင်တယ်ပြောနေမတည်ထွက်ချင်ဝင်ကြီးခိုးတာအကြဘယ်လိုလေးလဲကျေးဇူးဟုတ်တယ်မန်လေးမှာကျွန်တော်ကားမမောင်းရင်ဘာလို့လဲစိုက်ကြည့်ကြောက်လို့မမောင်တို့ဘေးရစီလားအကိုကြဆိုင်ကယ်ဒီရလာလို့သူတို့ကရှောင်သွားမယ်ထင်လို့လားတခါလေးဖြတ်တိုက်တာအခုတလုံးမဲ့ချက်ထားလိုက်မန္တလေးမှာဆိုင်ကယ်စပိတ်စီးချင်းတလုံးမဲ့ချက်ထားလိုက် sorry ဒီလို sorry အများရေကုန်မှာကားတစ်စီးဝင်ဖို့လေမှန်လေးချရတော့ဒီမှာတော့လှုပ်ရှားမလို့ဘောအေးဆေးပေါ့ဆိုပူဆိုးတယ်ပဲရေကုန်မှာတစ်စီးလောက်ဆိုရတယ်အခုမှတစ်စီးမဟုတ်ဘူးကျွန်တော်လက်ဆယ်ကြောင်းတော့တို့ကြပါအောင်ဝေလာတဲ့အောက်ကနေရမဟုတ်ဘူးဒီကြားတဲ့ကားရှက်ပြတ်သွားလို့ဟွန်းတီးတယ်မတင်သူတို့ကိုအလူအိမ်ဝင်တာကြာနေရပြီမပြီးတဲ့ကွိုင်မပြီးတော့မန္တလေးကမီးပွိုင်ဒါကောင်းဘာဖြစ်လို့ရန်ကုန်မှာဆိုခွေကျော်ဆိုရင်ဟိုဘက်ဒီဘက်ဒီလို crossing သွားတာဟုတ်တယ်တော့အဲ့လိုမဟုတ်တော့ဟိုဘက်ကလာတော့ဒီဘက်ကလာအခုပြုံပြီးတော့ဒီခွေကျော်ယူတန်းနေပြီအနေတိုးရတယ်ရန်ကုန်မှာကားမောင်းတာဖမ်းမခံအောင်မန္တလေးရောက်မှာဖမ်းတာမင်းတွေကဘာပြောလဲအောင်မလို့အိုးဝေသမားတရားဟိုမှာကားလာတဲ့ဘိုးလို့အဲ့လမ်းမကြီးကိုကိုတယောက်တော့မမောင်းလို့ငါတို့သူတို့ကကြောက်ရတယ်တိုက်ရင်ငါတို့ကရောကန်ရမှာမောင်းတာတော့အလေရာကြီးခွမောင်းဘူးတော့ကျွန်တော်ကြီးကျူးတယ်ကျွန်တော်ဂျစီကလန်စီကတင်းတင်းဆရာကြီးရှိတာတော့မှာသူတို့တွေကိုကွိတ်ကောက်ပြီးရှောင်းမောင်းနိုင်တဲ့စကီးကမဲစကီးကိုအဲ့ဒါသူတို့ကကြီးရှိတယ်ဗျတယောက်နဲ့တယောက်မန်းလေးတွေဖီးလို့နေတာတကယ်ပြောတာရှိမှဖမ်းနေဆိုဟဲ့အဲ့ဒီအချက်ပြမီးဒီကိုတို့အိုးဝေကပုံတာအဲ့ဒါဒင်းတို့ကြောင့်ကရက်ထောက်လိုက်တာ6000ပဲရှိတယ်နောက်တစ်ခေါက်ထောက်တာ11000ပေးရဒီကျုံးပေးကဘဲကြီးဆိုင်သွားဖို့ကြီးအဲ့ဒီကျုံး4000ယူပတ်တာမရောက်နိုင်တော့ဒီကျုံးကြီးကိုပတ်နေပြောရင်ပြောလိုက်အကြီးကြီးတွေပြောလိုက်ပါဒီကျုံးကိုသုံးပြီးခေါင်းဝင်ပေးပါလို့နော်ဒီမို့ဆိုရင်ညာကြီးတွေပုံတော့တယ်ပြီးရင်လိမ့်စာမန်းလာတဲ့အရန်မော48 23လမ်းချာ42 53လမ်းတောင်းအဲ့တောင်းတဲ့ချာကိုတိုင်းအဲ့တော့မတော်တယ်ဟိုတနေ့ငါ့မော်ဒယ်ဒီကအဲ့ဒါပြောကစိုက်ကယ်နဲ့လမ်းကြုံလိုက်ကဲဆိုငါလိုက်သွားမော်တော်ပြီးကဲတွေ့တယ်ဘာလို့ဟိုမော်တော်ပြီးပြောမင်းတို့ဘာပြောငါရဲ့မျိုးလေးတော့မင်းတို့ချစ်နေပြီပေါ့ချစ်တာပေါ့ချစ်တော့အခုမျိုးကကောင်မလေးကချောချောလေးတွေဟာယူမန်းလေးမှာနေတာချစ်ဖို့လည်းကောင်းတယ်ရင်လည်းအရင်ကောင်းအာပြောရောက်တော့လည်းကြီးကမနေ့ဖျက်တာချောချောလေးလို့ပြောရင်လည်းမအိမ်လေးတွေတော့ထားလို့ထားနေငါတို့မန်းလေးကြောင့်စွတ်ပြောနေမှာမန်းလေးသားရဲ့နောက်မှာကြည့်နေပြီကျွန်တော်ကျွတ်တကယ်ချင်းချစ်စမ်းလမ်းကောက်ကလေးလမ်းရဘာလဲကောက်ကလေးမောဟနာယုံနေဒီတပည့်မောဟနာယုံပြီးပေါက်လာတယ်ဒါတကယ်ဒီကောင်မန္တလေးသားစစ်စစ်ကျွန်တော်တကယ်ချင်းမတော်ခုသာတော့မကြည့်ဘူးကြည့်ငါချောတာငါသိတယ်ခဏပြလိုက်ပါဦးကျွန်တော်ခုတရပြပြီးနောက်တည်နေတိုင်းပါတခုလောက်တောင်းလို့ဒီမှာလေဘာပဲတောင်းဆိုဘွဲ့ပူကရင် The Square လေးတော့လိုက်ဖို့ကြပါလားအဲ့တော့ဆိုချာအမီဘော်ရာတွေအကုန်လုံးကိုလိုက်ဖို့မယ်ကျွန်တော်ဒီမှာ3ညကြံသေးတယ်နော်ဟုတ်တယ်ဟိုလေအကောင်ကြီးနဲ့လေအဲ့ဒီဘီယာဆိုင်ကြီးဘာယာဆိုင်ကြီးအော်ဘာဒီလာအဲ့လို recommend ပြီးတော့ကျွန်တော်သွားချင်ပါတယ်ဟုတ်တယ်မလားမင်းပြောတာနှံကောင်ပြောတာဒီမဲ့လေးနှံကောင်ဒီဘယ်သူငါပြန်လို့လည်းမသိသေးလေးဘောစီလာလားပါလားဘောစီလာလားဟောင်းဒီတော့မကောင်းတယ်ပြောရိုက်တော့ဟောင်းတော့ခုကြတတ်တာတော့ဝိုင်းနေကြီးကြီးတယ်တွားနေတာတော်ရောက်ပွားသွားတာလေရောက်ပွားသွားတာပါတတ်တာပါဝိုင်းနေကြီးကြီးတယ်စကွဲတွားနေတာရောက်ပွားသွားတာလေရောက်ပွားသွားတာပါမန္တလေးမြို့ဒီလိုစိတ်ဒုက္ခတွေရောက်နေတော့ဘီယာတော့မပြတ်ဘူးကျမကလည်းစီးကောင်းအောင်လို့ဒီနေ့ပြန်ကြီးမန္တလေးတော့တက်ဘူးကွာမန္တလေးမန္တလေးကဆိုင်ကောင်းပါရဲ့ဟောအခု10လောက်ရှိပြီ
ဘေးကဖြစ်ကြတော့တာ ကျွန်တော်10ခေါက်ရှိပြီ ဟုတ်တယ်ကုလီထိုင်းလာတယ် မန္တလေးတောင်မှာဆိုမှ မလေးတောင်ဘလို့ပူလူတာ အခုခင်ဗျားလည်းရွှေမိုးလို့ ဘာလို့လဲကို အားကျတဲ့လေးကျတဲ့ ဟုတ်တယ် ကျဲတယ်ဘယ်ကောင်းကျဲတယ် အခု ကြိုက်တဲ့လူနဲ့တိုင်း ကိုဖျားလေးတစ်ချက်လောက်ကစားမဲ့ဖောက်ပေးပါလား ဟုတ်လို့ ဟိုကိုကြီးကိုဘေးထိုင်လို့နာမရှိလို့တောင်းလာပါတော့ အမှန်ကသူကဒီကုန်းမောင်နှမအမျိုးတွေနဲ့လာတာဝယ်ထားတာ2ချက်တည်းသူတယောက်တည်းတစ်ချက်ဖြစ်မှာဆိုတော့ဒီရထုတ်တာလေ အမေတူကြတော့ဘေးတော့တော့စိတ်ဆိုးရတော့တာ ခြေပါလေ စိတ်ဆိုးတာစိတ်ဆိုးတာဒီနော်စိတ်ဆိုးတဲ့ကျင်းဆိုင်ပါနော် ဟုတ်ကဲ့ဒါစားတော်လေးသူ့တက်တော်ယူมาလား ဒါလို့ဆိုရင်လူတွေကတပုံရိုက်ဖို့ချောင်းနေတာဒါမှစားလာတော့ကိုကြီးနော်ကာဝစီကမနောကနေ ဟောရပါပြီ မင်းကကတော့လည်းပွားနေ ဒီကဆိုရင်တော့မလိုက်တော့ဘူးနော်မင်းတို့တကားချက်ပြီးလိုက် ကိုကလည်းကိုမရှိဘဲနဲ့ဘလို့နေတတ်မှာလဲ အဲ့လိုညနာလေးအဲ့လိုပြီးတော့လှုပ်ချင်တာလှုပ်တယ် ကိုရှိတယ်ဘာမှမဖြစ်ဘူးကိုရှိရင်မိုးကောင်းရင်တော့ဒုနဲ့ဖြတ်တိုက်လို့ရတယ် အဲ့တော့ကြောမို့လေဖွဲ့သူဖွဲ့သားတွေအားလုံးကကိုအားကိုပြီးနေရရှာကိုသာတကယ်လို့ချစ်သူထားလိုက်ရင် ဘာမှဖြစ်ဘူးသူကလည်းကားမှာဘွဲတွေကလက်ခံလာတာ ချစ်သူလည်း တုံးတာသူလည်းနေရောနိုင်ဘူး ချစ်သူလည်းဟုတ်တယ်ချစ်သူလည်းထားလို့မရအောင်အားလုံးတရားတစ်ခါကြည့်ရမယ်ကိုကိုအောင်တပူရဲ့မရကြီးကဒီမှာ အမေဒီကနေမရကြီးရ ဒါလည်းမအိုးရင်မောင်းလို့ပါအဲ့လိုပဲကျွန်တော်တို့အဖွဲ့တွေအဲ့လိုတက်ရှိရှိပဲလူတွေထိုးလာကြည့်ကြပါမရှိဘူး ပြောပြမယ်နော်ကိုကဒီအပွဲသားကိုထားပြီးရှင်းသွားရိုက်တယ်ရိုက်ပြီးတော့အပွဲသားကြီးအမင်းတို့စားကြမရှိတော့မင်းတို့အေးရသူမျက်နှာကြတာဘယ်ရမယ်ဟိုတယ်ပြည့်အဲ့ရကူရဲ့အပွဲတစ်ပွဲလုံးကောပြီးရှူတင်ထမင်းလိုက်စားပြန်တယ် ကျွန်တော်လည်းမျက်နှာပြတ်သွားပါလေကိုစောအာယုံနဲ့ဥဆောင်နဲ့ ကျွန်တော်ညီလေး မပေးချင်ဘူး ကျွန်တော်ညီလေးတကယ်ချစ်ချူပါ ကျွန်တော်တို့ကြီးပဲမဟုတ်ပါဘူးသူ့ဖန်တွေမှာပါတယ်အုပ်စုနဲ့လိုက်စား သူတို့လည်းပါတော့ဘာမစားဘူးလား တကယ်တော့ကျွန်တော်တို့ဒါညီလေးရတယ်တနေ့သားပဲရှိတယ်တနေ့တက်တဲ့မှာကျွန်တော်တို့အခုလိုမျိုးပစ္စည်းတွေလူတီးအောင်နေတဲ့မင်းသားတယောက်ဖြစ်တာ respect ပေးပါတယ်တကယ်ပြောတာ respect ကိုဘယ်လိုကောင်းလဲ အားလုံးပြီးရလက်တော့ သူတို့ကကြားရ ဒီ ရော လိုတိုင်ဒီလိုပြောတာအဲ့ဒါလိုက်ဆရာလာလည်းပါကြားရဒီမှာမမတွေပြောလို့ဆိုတော့သူများဆရာလို့ပြောကြောက်ဆရာပြရ ဟာဦးလေးရလေဦးလေးရလေဦးလေးရလေကလေးကိုမစူရနဲ့ ကလေးနဲ့သူတို့ကပရေတော့နေ ဟိုကလည်းဟိုကွန်ပျူတာပဲလူတွေကဝိုင်းပြောနေ ပြောရင်လည်းမကောင်းဘူး ဘာဖြစ်ပါကြိုက်တဲ့နေရာမှာကျွန်တော်တို့ညီကိုတွေပဲโอเคကျေးဇူးရိုက်ကြပါမယ် ဒီတချင်းကမန်ဖန်တွေကဆိုလေးဆိုတာရှိပါတယ် ဟုတ်တယ်မိုင်းယူမ ကျွန်တော်အခုဒုတိယမဟုတ်ပါဘူး ဘယ်လောက်လဲ ဘယ်လောက်လဲ ဘေးကိုရောက်သွားပါပြီဘေးကိုရောက်နေပြီ ရှောက်ပြောမနေမိုင်းကအခုတော်တော်ကောင်းလာပြီအခုတန်းစင်းစုံနေရောက်နေ အဆင်းလာလို့အဆင်းလေးပါနော်ဒီလိုတက်လာပါရှင်းလားမန်ဖန်တွေရှိလားရှိတယ်ဒီဘွက်ဆက်နိုင်တာသဘောပေါက်လားဒီကုန်းသိဖန်တွေရှိလားမန်ယူကလွယ်ပြီးအကုန်အားပေးတယ် နောက်ဆုံးပြောတယ်ဘောလုံးကြောင်းပြောရင်မိတ်ပြက်တယ်မပြောနဲ့ ဟုတ်တယ်ကျွန်တော်ကိုဆိုမိုင်းကိုရမ်းအားပေးတာမိုင်းရှုံးတဲ့နေ့ကျဘယ်လိုမှ မင်း မ ကို ပြော ပြော ဘူး ပြောခိုင်းနေလို့ပြောနေလေ မိုင်းထိလို့မရ ကျေးဇူးရိုက်တယ် မန်ယူကြည့်ဓာတ်ကြည့်ပဲကွ ဒီမှာတိရစ္ဆာန်ဘောကိုရောက်တာကိုဘောကိုတည်တယ်လို့ ဘာလို့ခဏလေးပြီးကြမလဲ sorry ဘာနဲ့ကျွန်တော်နားပြီးတော့ sorry ပတ်တည်လို့အမီးနဲ့ပတ်တည်လို့ဟာဟာအမေကြီးနဲ့တူကြပါမလား ဟာ ကျွန်တော်မရည်နိုင်ပါဘူး ဂျီဘီဝါပြေကွယ် စပင်းကြီးကြည့်ပြီးရပြောမကောင်းဘူး နေခေါ်နေပဲငါတယ်လီမှာဒီဖွင့်ပေးလိုက်တာလေ โอเคစမယ် ပြန်ဆိုင်လိုက်အကွာစားလိုက် ဘူးချစ်ကချစ်ဝါဘူးဒီပါကြီး โอเคစမယ်1 2 3 go dance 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 dance
ညရင်ကျွန်တော်တချင်ပြီးပြီကျွန်တော်အဆုံးကအားလုံးပျော်စီဗျာဆိုတချင်ပြီးရင်အခုလက်ရက်လို့ရပြီ အေးစာသားယူလိုက်မယ် အားလုံးအရှိမရှိ ဒီ လေ လေမင်းလည်းဝင်ချင်းလို့ပဲနော်လာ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  ဟိုအရှိမကျွန်တော် freeze တိုင်းရွတ်မယ်အခုကျွန်တော်အဆုံးမှာအားလုံးပျော်စီဗျာဆိုတာနဲ့အခုလက်ရက်ပြီ โอเค Okay 1 2 3 4 အာမဟုတ်မင်းတို့ရတယ်ကြောက်စရာအဲ့ဒီလုံးနဲ့ Okay Okay ဆက်မယ် 1 2 3 go ပြီးသွားပြီမရ တိုင်းလိုက်လို့ပေါ့ Okay ကောင်းပါပြီ